အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ရခိုင်ပြည်ကြီးလွတ်မြောက်ပြီလို့ပြောလို့ရပါတယ်နော်ရခိုင်ပြည်ကြီးလွတ်မြောက်ပြီလို့ပြောလို့ရတယ်လက်ရှိရခိုင်ပြည်ကြီးမှာအခက်ခဲဆုံးနော်အကြမ်းတဆုံးတိုက်ရတာဆိုလို့ဘူးတိတောင်နဲ့မောင်းတော့ပဲရှိပါတယ်ကျန်တဲ့နေရာတွေကအဲ့လောက်မဟုတ်ပါဘူးနော်ဘူးတိတောင်နဲ့မောင်းတော့ဟာရခိုင်ပြည်မှာတကယ်အခက်ခဲဆုံးအကြမ်းတဆုံးတင်ရတဲ့မျိုးနှစ်မျိုးဖြစ်ပါတယ်ပေါ့ဟိုလိုဘူတိတော်မျိုးနယ်မှာဌာနချုပ်တွေတော့စစ်ဗျူဟာတွေတက်ရင်တွေတော့နယ်ကြားဆောက်တက်တွေဘလောက်တောင်များတယ်လဲဆိုရင်အနည်းဆုံး16ခုရှိပါတယ်ဟောအများကြီးပဲနော်မြန်မာတနိုင်းကန်လုံးမှာစစ်တပ်အများဆုံးရှိတဲ့မြို့လို့ပြောရင်ဘူးတိတော်ပေါင်းတော့နော်ဂျမတနိုင်ကတော့မှာစစ်တပ်အများဆုံးရှိတဲ့မြို့ကိုပြောပါဆိုရင်ဘူးတိတော်နဲ့မောင်းတော့ဘူးတိတော်မှာနော်ဌာနချုပ်စစ်ဗျူဟာတက်ရင်နယ်ကြားဆောက်ဆိုပြီးတော့ဘလောက်တောင်ရှိလဲဆို16ခု20လောက်ရှိတယ်20ပါစစ်အင်အားဘလောက်တောင်များတယ်လဲဆိုရင်ဘုန်းဘုန်းတို့တိုင်ရင်တစ်ခုကို300နဲ့ပဲတွက်ကြည့်ဦးဗျာ10ခုဆိုရင်300ဟင်အခု20ဆိုတော့6000ဖြစ်နေပြီဗျာဟာကဲကဘူးတိတော်တစ်မျိုးတည်းကိုနော်တိုင်ရင်တက်ဖွဲ20ရှိတယ်ဆိုရင်တက်ဖွဲကို300နဲ့ပဲတွက်ဗျာနော်6000ရှိတယ်ဗျာ6000ရှိတယ်ကရင်ပြည်နယ်တပည်နယ်လုံးပေါင်းလို့တော့စစ်ခွေးအင်အား6000ရှိမလားဟင်ကယားပြည်နယ်တပည်နယ်လုံးပေါင်းလို့စစ်ခွေးအင်အား6000ရှိမလားချင်းပြည်နယ်တပည်နယ်လုံးပေါင်းလို့စစ်ခွေးအင်အား6000ရှိမလားချင်းပြည်နယ်တပည်နယ်လုံးပေါင်းတော့မှစစ်ခွေးအင်အား6000မရှိနိုင်ဘူးမရှိနိုင်တော့ကယားပြည်နယ်တပည်နယ်လုံးပေါင်းလို့စစ်ခွေးအင်အား6000မရှိနိုင်အခုကဘူးတိတောင်တမျိုးတည်းနဲ့ကိုစစ်ခွေးအင်အား6000ရှိတယ်ဒါအ ਨੇ ဆုံးတော့အ ਨੇ ဆုံးဒါမောင်းတော့မပါသေးဘူးဒါကြောင့်ဘူးတိတောင်ဆိုတာနော်ချင်းတပည်နယ်လုံးမှာရှိတဲ့စစ်အင်အားနဲ့ညီမျှတယ်ကယားလို့ခေါ်တဲ့ကရင်တပည်နယ်လုံးမှာရှိတဲ့စစ်အင်အားနဲ့ညီမျှတယ်ဟောဟုတ်လို့ကရင်ပြည်နယ်မှာရှိတဲ့စစ်အင်အားနဲ့တော့ညီမျှတယ်လို့ပြောလို့ရသေးတယ်ကရင်ပြည်နယ်မှာလည်းဘလောက်စစ်အင်အားရှိလို့တော့ဘလောက်မှရှိဘူးနော်ဘလောက်မှမရှိဘူးအဲ့တော့ဘူတီတောင်ဟာတနိုင်ကန်လုံးရဲ့စစ်အင်အားအများဆုံးမြို့ဘလောက်တောင်များလဲဆိုရင်အနည်းဆုံးစစ်အင်အား6000ရှိတယ်အနည်းဆုံးနော်အနည်းဆုံး6000အဲ့လိုခက်ခဲကြမ်းတမ်းတဲ့စစ်အင်အားအများဆုံးဖြစ်တဲ့မြို့ကိုအာရကတက်တော်အေကအောင်မြင်စွာတိုက်ခိုက်သိမ့်ပိုက်နိုင်တာဒါအာရကတက်တော်အေမလို့သိမ့်နိုင်တာပေါ့တခြားလူတွေဆိုသိမ့်နိုင်မှုမလွယ်ဘူးနော်ကရင်တို့ကြရားတို့ချင်းတို့မုံတို့နော်တော့ပအိုးတို့ပလောင်တို့တခြားတိုင်းရဲသားတွေဆိုရင်အဲ့ဒီဘူးတိတော်မျိုးကြီးကိုတိမ့်နိုင်ဖို့လုံးဝမလွယ်ဘူးလုံးဝမလွယ်ဘူးဟုတ်လို့စစ်အင်အား6000ကျော်ရှိတယ်လေဗျာနဲတာမဟုတ်လားနော်ဒါကြောင့်ဘူးတိတော်ကိုရရင်ရခိုင်တပည်နယ်လုံးရတာနဲ့အတူတူပဲဘူးတိတော်ကြရင်ရခိုင်တပည်နယ်လုံးကြတာနဲ့အတူတူပဲဘာဖြစ်လို့ဘူးတိတော်ကြတာနဲ့ရခိုင်တပည်နယ်လုံးကြရတာလဲလို့ဘုံဘုံပြောရတယ်စစ်အင်အား6000ကျော်ရှိတယ်လေဗျာတိုင်ရင်တက်ဖွဲ့အများဆုံးလေဗျာတခြားနေရာမှာအဲ့လောက်မရှိဘူးအမ်းမှာအဲ့လောက်မရှိဘူးစစ်တွေမှာအဲ့လောက်မရှိဘူးเนาะတန်တွဲမှာအဲ့လောက်မရှိဘူးမန်အောင်မှာအဲ့လောက်မရှိဘူးကြောက်ဖြူမှာအဲ့လောက်မရှိဘူးခွာမှာအဲ့လောက်မရှိတော့ဒါကြောင့်အာရကတက်တော်အေအင်းနေဘူးတိတော်မျိုးကိုအနိုင်ရတာဒီပေါ်သေးသေးမဟုတ်ဘူးဗျာเนาะရခိုင်တပြည်နယ်လုံးကိုအနိုင်ရတာ ਨੇ အတူတူပဲဘူးတိတော်မျိုးကအာရကတက်တော်အေအင်းနေအခက်ခဲဆုံးအကြမ်းတမ်းဆုံးတိုက်ခိုက်ရတဲ့မြို့ဖြစ်တယ်။ဒါကြောင့်ဘူးတိတော်ရရင်မောင်းတော့လဲရပြီ၊စစ်တွေလဲရပြီ၊ကြောက်ပြူလဲရပြီ၊အန်းလဲရပြီ၊တန်တွဲလဲရပြီ၊ဂွားလဲရပြီ။ဘာမှမခက်တော့ဘူးဗျာ။ဘာမှမခက်တော့။ကျန်တဲ့နေရာတွေကအဲ့လောက်မရှိဘူး။နော်။ကျန်တဲ့နေရာတွေကအဲ့လောက်မရှိဘူး။ပြီးတော့ဒီဘူးတိတော်နဲ့မောင်းတော့မှာနယ်ကြားဆောင်တက်ဘယ်လောက်တောင်ရှိလဲဆို10ခုရှိတယ်။အဲ့ဒီ10ခုတဲကအာရခတက်တော်အေက5ခုကိုသိမ့်ပြီးသွားပြီ။နောက်ထပ်သိမ့်เสียရကနယ်ကြားဆောင်တက်5ခုပဲကျန်တော့တော့ဒါကြောင့်ဘူးတိတောင်ရရင်ရပြီဘူးတိတောင်ကြရင်ကြပြီ
ဘူးသီးရောင်ကိုရရင်ရခိုင်ပြည်နယ်လုံးရတာနဲ့အတူတူပဲဘူးသီးရောင်ကြာတာနဲ့ရခိုင်ပြည်နယ်လုံးကြာတာနဲ့အတူတူပဲနော်ဒါကြောင့်ဘူးသီးရောင်နဲ့မောင်းတော့မှာနေသားဆောက်တက်10ခုရှိတယ်5ခုကိုတော့အရကတက်တော့အေးကသိမ့်ပြီးပြီနောက်ထပ်သိမ့်စရာ5ခုပဲကြံပါတော့တယ်ပေါ့နော်ကြံပါတော့တယ်ဒါကြောင့်ဘူးသီးရောင်တစ်မျိုးတည်းမှာကိုနော်ဌာနချုပ်တွေစစ်ဗျူဟာတွေတက်ရင်းနေနေသားဆောက်တွေစုစုပေါင်း20နီးပါးရှိတယ်စစ်အားအနေနဲ့အ ਨੇ ဆုံးမရှိဘူးဆို6000ရှိတယ်အဲ့ဒီလိုအင်အားကြီးမားတဲ့ဘူးသီးတော်မြို့နယ်ကြီးတစ်ခုလုံးကိုအရကတက်တော်ကနော်အောင်မြင်စွာတိုက်ခိုက်သိမ်းပိုက်နှံခဲ့တယ်နော်အဲ့တော့ဘူးသီးတော်နဲ့မောင်းတော်ဟာရခိုင်ပြည်နယ်မှာအခက်ခဲဆုံးနဲ့အကြမ်းတမ်းဆုံးမြို့သိမ်းတိုက်ပွဲကြီးပဲဖြစ်တယ်နော်ဒါဟာစစ်အင်အားများတာကိုပဲဖမုတ်ကပြောသေးတာတခြားလူမျိုးရေးပဋိပက္ခဘာသာရေးပဋိပက္ခတွေမပါသေးဘူးနော်ဘူးသီးတော်ကိုတခြားတိုင်းရင်းသားတွေတိုက်ရင်နိုင်ဖို့မလွယ်ဘူး။အားကြောင့်လေအခုကရင်ပြည်နယ်ကို KNU တော်လည်းလက်နက်ကန်တိုက်တာကစစ်ခွေးတွေကိုပဲတိုက်ရတယ်။ကြရလဲဒီတိုင်းပဲချင်းလဲဒီတိုင်းပဲစစ်ခွေးတွေကိုပဲတိုက်ရတယ်။ဟောဒီဘူးသီးတောင်နဲ့မောင်းတော့မှကြတော့စစ်ခွေးတွေအပြင်ကိုအကြဖတ်မူဇလင်တွေကပါရှိသေးတယ်။နော်အကြဖတ်မူဇလင်တပ်တွေကပါရှိသေးတယ်။အဲ့တော့ဒီအကြဖတ်မူဇလင်တပ်တွေကစစ်တပ်နဲ့သွားပေါင်းပြီးတော့စစ်တပ်ကလူမျိုးရေးပဋိပက္ခတွေဖန်တီးတယ်ဟောဘာသာရေးပဋိပက္ခတွေဖန်တီးတယ်ဒါတွေပဲလားဆိုတော့ဘယ်ကမလဲရိုဟင်ဂျာတွေကိုစစ်တပ်နဲ့ပေးပြီးတော့တပ်နဲ့တွေပေးပြီးတိုက်ခိုင်းတယ်ဟောပြီးတော့အေအေရဲ့အင်ဂျီတွေကိုဝစ်ခိုင်းပြီးတော့အေကဘူတိတော်မောင်းတော့မှာဟေဒီလူမျိုးတွေကိုမီးရှို့တယ်အကြမ်းဖက်တယ်ဆိုတော့အတိကရုံးတွေကိုဖန်တီးတယ်လူမျိုးရေးဘာသာရေးပဋိပက္ခတွေကိုဖန်တီးတယ်နော်ဂျေနိုဆိုက်တွေလူအခွင့်အရေးချိုးပေါက်တာတွေကိုဖန်တီးတယ်ဟုတ်နော်ဒါကြောင့်ဘူးသီးတော်နဲ့မောင်းတော့ကမြန်မာနိုင်ငံမှာတိတ်တိတ်ကိုအန္တရာယ်များတဲ့မျိုးဖြစ်တယ်တော်ရုံတန်ရုံအန္တရာယ်များတာမဟုတ်ဘူးနော်တိတ်တိတ်ကိုအန္တရာယ်များတဲ့မျိုးဖြစ်တယ်စစ်ကွေးတွေကအကြမ်းဖက်မူဆလင်တွေကိုတွေးထိုးလှုပ်ဆော်ပေးထားတယ်ပြီးတော့ရိုဟင်ဂျာတွေကိုစစ်တပ်နဲ့ပေးပြီးတော့เออเอ็งจีတွေကိုဝက်ခိုင်းပြီးတော့ရိုဟင်ဂျာတွေရဲ့နေအိမ်ကိုမီးရှို့ခိုင်းတယ်ရိုဟင်ဂျာတွေကိုတပ်ဖြတ်ခိုင်းတယ်ဟောပြီးတော့ရခိုင်လူမျိုးတွေကိုတိုက်ခိုင်းတယ်ဟိန္ဒူလူမျိုးတွေကိုတိုက်ခိုင်းတယ်ပြီးတော့ဂျင်နိုဆိုက်တွေကျူးလွန်ခိုင်းတယ်လူခွေးတွေချိုးပေါက်ခိုင်းတယ်အကြမ်းဖက်ခိုင်းတယ်မီးရှို့ခိုင်းတယ်တပ်ဖြတ်ခိုင်းတယ်အဲ့ဒီလူမျိုးရေးဘာသာရေးပဋိပက္ခတွေကိုအကြမ်းဖက်မူဇလင်အုပ်စုကိုစစ်တပ်ကတွေးထိုးလှုပ်ဆော်ပေးထားတယ်အကြမ်းဖက်မူဆလင်တွေကလည်းဒီဘူးသီးတောင်နဲ့မောင်းတော့ကိုဖျက်လို့ဖျက်စီးတွေလောက်ကြတယ်စစ်တပ်နဲ့ပေါင်းပြီးတော့အဲ့တော့အာရကတက်တော်အေအနေနဲ့ဘူးသီးတောင်နဲ့မောင်းတော့ကိုတိုက်ရတာဒီတော်တော်လေးကိုအန္တရာယ်များတယ်နော်ဟောတရင်တပ်ဖွဲ့တွေများတာကတကြောင်စစ်အင်အားများတာကတကြောင်လူမျိုးရေးဘာသာရေးပဋိပက္ခတွေအဓိကရုံးတွေဖန်တီးလို့ရနေတာကတကြောင်အဲ့ဒီအကြောင်းအကြောင်းရောက်တွေကြောင်ဘူးသီးတောင်နဲ့မောင်းတော့ကတော်တော်လေးကိုခက်ခဲကြမ်းတက်တဲ့မျိုးတွေဖြစ်တယ်တော်တော်လေးကိုအန္တရာယ်များတဲ့မျိုးတွေဖြစ်တယ်အဲဒီလိုခက်ခဲကြမ်းတက်တဲ့မျိုးတွေအဲဒီလိုအန္တရာယ်များတဲ့မျိုးတွေကိုအရကတက်တော်အေအနေနဲ့အခုလိုသိမ့်ပိုက်နိုင်တာဒါမဟာအောင်မြင်မှုကြီးပဲနော်ဒါရင်ပဲလားဆိုဘယ်ကမလဲဗျနှစ်ပေါင်းရာချီဒီရိုဟင်ဂျာမူဆလင်အကြမ်းဖက်တွေကနော်နှစ်ပေါင်းရာချီရိုဟင်ဂျာမူဆလင်အကြမ်းဖက်တွေကဘင်္ဂလားဒေ့ရှ်ကနေပြီးတော့မြန်မာနိုင်ငံထဲကိုခိုးဝင်ကြတယ်ပြီးတော့ဂျီဟတ်တွေပြုလုပ်ကြတယ်ကြီးရည်ပြုတ်လောက်ကြတယ်ဘုန်းဘုန်းရခိုင်ပြည်ရဲ့တမိုင်းတွေကိုလေ့လာကြည့်ဒါဝေရသူကိုတိုင်အဲ့ဒီဘုဒ္ဓတော်မောင်းတော်ရဲ့ဂျီဟတ်စာအုပ်တွေကိုထုတ်ဝေခဲ့တာပဲလေနော်ဝေရသူကိုစစ်တပ်ကဘာကြောင့်ဖမ်းတာလဲဆိုရင်ဒီဘုဒ္ဓတော်ရဲ့မောင်းတော်ဂျီဟတ်ကိစ္စတွေကိုဝေရသူကဖော်ထုတ်တယ်ဝေရသူကရေးသားတာဖြန့်ဝေတာအဲ့ဒါကိုစစ်တပ်ကဝေရသူကိုဘာသာရေးပဋိပက္ခလှုပ်ဆော်မှုလူမျိုးရေးပဋိပက္ခလှုပ်ဆော်မှု ਨੇ ဖန်စီခဲ့တယ်ပေါ့နော်ဖန်စီခဲ့တယ်အဲကြောင့်ဝီရသူလို့ဆိုအသိဆုံးပဲအသိဆုံးပဲဒါကြောင့်ဒီဘင်္ဂလားဒေ့ရှ်မှာရှိတဲ့ရိုဟင်ဂျာအကြမ်းဖက်မူဆလင်တွေဟာဒီရခိုင်ပြည်ဘူတိတော်မောင်းတော်ကိုခိုးဝင်ပြီးတော့နော်ခိုးဝင်ပြီးတော့နှစ်ပေါင်းရာချီဂျီဟတ်စစ်ပွဲတွေလုပ်ခဲ့ကြတယ်ဟိန္ဒူလူမျိုးတွေအများကြီးကိုတပ်ဖြစ်ခဲ့ကြတယ်ရိုဟင်ဂျာဟိုရခိုင်လူမျိုးတွေအများကြီးကိုတပ်ဖြစ်ခဲ့ကြတယ်အဲတော့နေဝင်းစစ်တပ်စောပေါင်းစစ်တပ်တန်းရွှေခင်းကျုံစစ်တပ်တိတ်စိတ်စစ်တပ်မဲရောက်လိုက်စစ်တပ်ဟာဘာလို့လဲဆိုတော့
ဒီဘူးတီတောင်နဲ့မောင်းတော့ဟာတော်တော်ကိုအန်နေများတဲ့အတွက်ကြောင့်နော်တော်တော်ကိုအန်နေများတဲ့အတွက်ကြောင့်စစ်တပ်တွေအများကြီးထားထားတာအဲကြောင့်ဘူးတီတောင်နဲ့မောင်းတော့ကိုဘာကြောင့်စစ်တပ်ကစစ်အင်အားတွေအများကြီးထားထားရတယ်လဲဆိုရင်အဲ့ဒီအကြမ်းဖက်မူဆလင်တွေကိုကြောက်လို့တော့ခိုးဝင်ရွေးကြလူမျိုးတွေကိုကြောက်လို့ဘလောက်တော့ခိုးဝင်တယ်လဲဆိုဘုံဘုံတို့အခုမရောက်လဲအာနာသိန်းနဲ့လက်ထက်မှာတော့မှသင်းမောတွေနဲ့ခိုးဝင်တာဒီမနေဘူးနော်ဒါကြောင့်နှစ်ပေါင်းရာကြီးဒီအကြမ်းဖက်မူဆလင်တွေကလည်းပဲဘုဒ္ဓတော်နဲ့မောင်းတော့မှာဂျီဟတ်စစ်ပွဲတွေအများကြီးလုပ်ခဲ့တယ်ဘင်္ဂလားဒေ့ကရိုဟင်ဂျာတွေကလည်းပဲဒီဘုဒ္ဓတော်နဲ့မောင်းတော့ကိုနေ့စဉ်နေ့တိုင်းသင်းမောတွေနဲ့လူကြားချီထောင်ချီခိုးဝင်ကြတယ်အဲ့ဒီအန်နေရီအဲ့ဒီပြဿနာတွေရှိနေတဲ့အတွက်ကြောင့်မရောက်တိုင်းတို့စစ်တပ်ဟာဘုဒ္ဓတော်နဲ့မောင်းတော့မှာနယ်ကြားစောက်တက်တွေအများကြီးထားတယ်စစ်တပ်တွေအများကြီးထားတယ်။ဒါကြောင့်ဘူတိတော်နဲ့မြမောင်းတော်ဟာမြမတနိုင်ကန်လုံးရဲ့ဟိုအကြောက်စရာအကောင်ဆုံးအန်တယ်အများဆုံးနော်ကြောက်စရာအကောင်ဆုံးအန်တယ်အများဆုံးတော့အကြမ်းဖက်မူဆလင်တွေဂျီဟတ်လုပ်တဲ့နေရာတွေလည်းဖြစ်တယ်ခိုးဝင်တဲ့နေရာတွေလည်းဖြစ်တဲ့အတွက်ကြောင့်ဒီစစ်တပ်တွေအများကြီးထားရတယ်ပေါ့နော်စစ်တပ်တွေအများကြီးထားတယ်ပေါ့ဒါကြောင့်အဲ့ဒီစစ်တပ်တွေအများကြီးကိုအာရကတက်တော့အေအနေနဲ့တိုက်ခိုက်ရတာတကယ့်ကိုမလွယ်ရေးချာမလွယ်ပဲနော်အဲ့ကြောင့်ဘူတိတော်နဲ့မောင်းတော့မှဘာကြောင့်စစ်တပ်တွေအများကြီးထားထားရတာလဲဘာကြောင့်နေကြားဆောက်တပ်တွေအများကြီးထားထားရတာလဲဆိုရင်နှစ်ပေါင်းရာကြီးဂျီဟတ်စစ်ပွဲတွေလုပ်ခဲ့တယ်နော်နှစ်ပေါင်းရာကြီးနေ့စဉ်ရက်ဆက်ဟိုဘင်္ဂလားဒေ့ရှ်ကရိုဟင်ဂျာတွေကမြန်မာနိုင်ငံတွေကိုခိုးဝင်ကြတယ်နော်ခိုးဝင်ကြတယ်ဒါကြောင့်စစ်တပ်တွေအများကြီးထားထားတယ်နောက်တစ်ခုကအာရကတတော်အရင်နဲ့ဒီဘူတိတော်နဲ့မောင်းတော့ကိုဘာကြောင့်ခက်တိုက်ရတာလဲဆိုရင်ဒီစစ်တပ်တွေအများကြီးရှိတာကတကြောင်စစ်အင်အားများတာကတကြောင်ပြီးတော့အကြမ်းဖက်မူဆလင်တွေကပါစစ်တပ်နဲ့ပေါက်ပြီးတော့အာရကတက်တော်အေကိုဝိုင်းတိုက်တာကတကြောင်နောက်ရိုဟင်ဂျာတွေကပါတနက်တွေကင်ပြီးတော့အာရကတက်တော်အေကိုဝိုင်းတိုက်တာကတကြောင်နောက်တစ်ခုကဒီအကြမ်းဖက်မူဆလင်အုပ်စုဟာအာရကတက်တော်အေရဲ့အင်ဂျီတွေယူနီဖောင်းတွေကိုဝတ်ပြီးတော့ဒီရိုဟင်ဂျာတွေကိုမီးပြန်ရှို့တယ်ရိုဟင်ဂျာတွေကိုအကြမ်းဖက်တပ်ဖြတ်တယ်အဲ့ဒါတွေကိုအေလုပ်ပါတယ်ဆိုပြီးတော့ကဘာကြီးကိုလေနဲ့ရုပ်မာတယ်ကောက်ကျစ်တယ်အဲ့ဒါတွေကြောင့်အရကတက်တော့အေအနေနဲ့အယန်းကိုအန်တယ်များခဲ့တယ်အယန်းကိုခက်ခဲကြမ်းတမ်းခဲ့တယ်ပေါ့နော်ဒါကြောင့်ဘူတိတော်နဲ့မောင်းတော့ဟာဘလောက်တော့ကြောက်စရာကောင်းလဲဘလောက်တော့ခက်ခဲကြမ်းတမ်းတယ်လဲဆိုတာဘိုးတို့ပြည်သူတွေဘလောက်ဆိုသဘောပေါက်ဘူးနော်အဲ့ကြောင့်အရကတက်တော့အေအနေနဲ့ဘူတိတော်နဲ့မောင်းတော့ကိုအခုလိုခက်ခဲကြမ်းတမ်းတဲ့ဂျားတွေကနေအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နှိုက်ရသည်တော်တော်လေးကိုချီးကျူးစရာကောင်းတယ်ဝမ်မတာပဲနဲ့မနေနိုင်ဘူးနော်ဝမ်မတာပဲနဲ့မနေနိုင်ဘူးအဲ့တော့အခုအာရကတော်တော်အေကဘုဒ္ဓတော်ကိုတိတ်ပိုက်နှိုင်းပြီဆိုတော့အချက်ဘတ်ဘူးစလင်နေလည်းပဲလူမျိုးရေးပဋိပက္ခဘာသာရေးပဋိပက္ခတွေဖန်တီးလို့မရတော့ဘူးနော်နောက်စစ်တပ်ကလည်းပဲအာရကတော်တော်အေကိုတိုက်ခိုက်လို့မရတော့ဘူးရုံမာလို့ကောက်ကျစ်လို့မရတော့ဘူးအချက်ဘတ်ဘူးစလင်နေလူရုံမာတွေကလည်းပဲအာရကတော်တော်အေကိုရုံမာလို့ကောက်ကျစ်လို့မရတော့ဘူးဆိုတော့ဘယ်ဘက်ကပဲကြည်ကြည်အာရကတက်တော့အေးအနေနဲ့အခုလိုဘူးသီးတော်မျိုးကိုတိတ်ပိုက်တာဒီတော်တော်လေးကိုဝမ်းသာစရာကောင်းတယ်ဗျာတော်တော်လေးကိုဝမ်းသာစရာ